mỗi giờ em mà đang tập hào hoa trà rồi giờ có ta nhớ thả lại tụi đây rất cùng chú ra thả lại tụi ạ đấy giáo viên ta đấy không nhà đấy giờ mình là lưới để làm nhà sao mà đó chúng ta khâu đó là mi lên mũi của chúng ta không đi ạ giờ mình được chú trả lại. ก็จะอยากจ้าเนาะอเมียเนาะโหดิตะบิ้วอารมณ์อเมียเมโกเมเมตะบิ้วเคียมเนาะเคียมเคียมเยโหดิเยโหฐานเนี่ยเข้าหลุปัดตะล่ะเปียวเอ๊ะอย่าเมเมเยโหฐานเนี่ยเข้าหลุปัดตะล่ะเปียวเอ๊ะอย่าเมเมเยโหฐานเนี่ยเข้าหลุปัดตะล่ะเปียวเปียดตะหลุเวอเมียแลอดุปัญญาเนี่ยอเมโหฐานเนี่ยเข้าหลุปัดหลุไม่ได้ตะบัดติเนาะแล้วเป็นจักกะ ဒီဟိုအပေါ်တော့ဒီတမနာရုပ်ရှင်ရုပ်ကိုဟိုပြန်မရောက်ကြဆိုလေးနှစ်ကျော်လေးနှစ်ကျော်လာပြီလေးနှစ်ကျော်လာပြီဆိုရခါကျတော့ဘာဖြစ်လေးနှစ်ကျော်လာဆိုတော့2019ဟိုအပေါ်ဆန်းရဆန်းတလဆန်းရဆန်းတလ2019ဆက်ကိုခုနှစ်ဆက်ကိုခုနှစ်ကအတူဝရိုက်တဲ့ဟိုအပေါ်ရှင်းဥပုပ်ရုပ်ရှင်စကား ဒါပြရရင်ဝင်ရုံတင်တယ်ရုံတင်တော့အဲ့ဒီမှာဒါကိုရင်းပေါ့ဆိုတော့2019ဆန်းရဆက်တလာ2019ကိုရင်းပေါ့ဆက်ကိုဆိုတော့အခုလေးနှစ်ကျော်ပြီပေါ့နော်လေးနှစ်ကျော်ဆိုတော့ဒီကြားထဲမှာရုပ်ရှင်ရုံလေးပိတ်တာရဲကိုဗစ်ဖြစ်တာရဲအခုပြဖွင့်နေအချိန်မှာဒီနေ့ဒါရာကြီးအကြောင်းကြီးရတော့အဒူဝါချစ်တဲ့သားသမီးတွေအမှုပညာတွေဒီလူစားကောင်းဦးညင်းဆွေဆိုတာအဒူဝါနဲ့ ရချစ်တယ်ပေါ့နမလို့ချစ်တယ်ပိုင်ရှင်ပါအဲ့တော့သူကလည်းတလေးတစားတယ်မမဝါလာချင်းနေပြပါဆိုတော့ဖိတ်တယ်အဲ့တော့နမနှစ်ကကြာတော့အဲ့ဒီဝါချစ်ရတယ်သမီးလေးလို့ချစ်ရတယ်မိုးရေကိုမိုးရေကိုကရန်ကုန်ရလေးဆက်ပြီးတော့ဖိတ်တယ်အဲ့တော့မမရဲ့သမီးဒီကားလေးလာချင်းနေပါတော့ပြီးတော့ဟို message ရဲ့ရဲ့ကမိုးတယ်တမီးအဲ့လိုကြားပါသေးပကောင်းဘူးလို့ဒါပေမဲ့မမီစူးစားမယ်စူးစားပြီးတော့ပြီးပြီးစားပြီးတော့ရှင်းနေမယ်ဆိုတော့ဒီနေ့အဲ့ဒါရောက်လာတယ်နောက်တစ်လိုက်တောင်မောင်ဝိုင်းတစ်လိုက်တောင်မောင်ဝိုင်းဆိုတာလေမြန်မာတော်တယ်ကျိုးစားတယ်အစ်မတော်အောင်မြင်တဲ့ကလေးမမီတို့လည်းငယ်ငယ်လေးတည်းကမောင်ဝိုင်းရတယ်သားသမီးလိုပဲရှိခဲ့ရတာအဲ့တော့ဒါလေနောက်ပြီးတော့အားပေးတာပေါ့အားလုံ
မပြီးဘူးတရေသစားတယ်နော်အဲ့တော့အရန်ဝင်တာလေနောက်ပြီးတော့ဒီရုပ်ရှင်ရုပ်ပိတ်ကားကြီးပေါ်မှာဟိုကြည့်ရအရန်အရာသာရှိတာအရန်အရာသာရှိလို့ဆိုအဲ့ကိုတည်းအဲ့ကိုတည်းအချင်းအရုပ်ဒီလဲလှတယ်အရုပ်ဒီအတန်ကြီးခံစားတယ်ခံစားတဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့ဟိုနေအတော့လေဟိုသူ့ကိုအရေးအရန်အရေးကြီးဆုံးအခန်းပေါ့မိုးရေကိုနဲ့တော့ဟိုဒီမောင်မောင်ကျော်ဆိုင်လေးနဲ့အပြာပြဿနာဖြစ်နေတဲ့အချိန်မှာအရန်ကောင်းပါလေမိုးရေကိုလည်းကောင်းတယ်ဆက်ဆက်တို့လည်းကောင်းတယ်အာသားလေးမောင်ကျော်ဆိုင်လေးပဲသူ့အခန်းနဲ့ပေါ့နော်သူကြလိုက်တယ်နဲ့အရန်ကောင်းမသူလို့၃ရက်အဲ့ဒီမှာဒါလေးပြဿနာလေးပြတ်ပြီးတော့အနောက်က music ကလည်းပို့ပြီးတာဒုံဒုံဒုံဆိုအတူတူနှလုံးရဒုံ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 နဲ့လာရိုက်ပြီမခံနိုင်လို့ထွက်လာတာအခုကြည့်ပြီးတော့တော့ရမယ်လို့ပဲမနေ့ရတယ်ရကိုရဟိုတော့တောင်းအင်ပတာအခုဦးဒီခန်းပေါ့နော်ဒီခန်းကြည့်ပြီးတော့အခန်းပေါ့နော်ကြည့်ပြီးတော့အခန်းမှာဆိုတော့မိုးရအင်ပတာသဘာဝကြာဆိုတာအရုပ်ကိုအတန်ရောခါရဲ့ဒီလက်လက်ကိုကျိုးစားထားတာတွေ့ရတယ်ဘယ်ဝင်းတာလဲတခါပြရတယ်ဒီကဲဒီကလွယ်ခဲ့တာများရှာပါဘူးနော်ဒီတစ်ခေါက်တော့သမီးလေးမိုးရေကိုဒီတစ်ခေါက်တည်းရတယ်ကဲဒီကကြည့်ကြရအောင်